ကောင်းဆုံးရတာခုခုခုမိမိသေးတာသူသာအချိုကြိုက်တော့ငားငယ်ပြာရင်စင်ခဲ့တဲ့ပြပြကအငယ်ကြိုက်တော့ငားငယ်ပြာရင်ငွေခဲနေဒူးမြောက်စားဖို့ဆိုရင်တော့ချုံငယ်ရတာရွှေခဲပဲအယောင်လေးကတက်လို့ချီလေကောင်းဆုံးပဲအကောင်းဆုံးပဲစင်ခဲရွှေခဲငွေခဲလေးပါအားလုံးကြိုက်တာငယ်ပြာရင်ဒူးမပါရင်ပွဲမပြီးတာစင်ခဲရွှေခဲငွေခဲပါအိမ်ရှင်မလိုက်လက်ကြိုက်တာစင်ခဲရွှေခဲငွေခဲများတန်ရှင်းလက်ဆက်ဈေ